အဲ့တော့ဦးဇင်းတို့ဘယ်ကနေစတင်ပြီးတော့ဒီကနေ့ပြောခြင်းတော့ဆိုတော့အင်္ဂုတ္တပါဠိတော်အဋ္ဌကနိပါတ်ထဲမှာပဟာရာရတုတ်တံဆိုတာရှိတယ်။ပဟာရာရဆိုတာကသမုဒ္ဒေယမှာရှိတဲ့အတူရာပြီမှာနေတဲ့အတူရိမင်းကြီးနတ်မင်းကြီးတပါးရဲ့နာမည်ပေါ့နော်။လောကကြီးကအလွန်ဆန်းကျယ်တာဆိုတော့ဒီလိုနတ်တွေကလည်းပဲရှိနေတာ။အဲ့ဒါအခါတစ်ပါးမှာအဲ့ဒီပဟာရာရလို့အမည်ရတဲ့အသူရိမင်းကြီးကအသူရိနှစ်ကြီးကမြတ်စွာဘုရားကြီးရောက်လာရောက်လာတော့မြတ်စွာဘုရားကအဲ့ဒီပါရာရကိုမေးတယ်ပါရာရတဲ့သင်တို့ရဲ့အသူရာတွေဟာမဟာသမုဒ္ဒရာထဲမှာပျော်မွေ့ကြရဲ့လားလို့မေးတယ်မေးတဲ့အခါကျတော့မမဘုရားတပည့်တို့အသူရာတွေဟာသမုဒ္ဒရာထဲမှာပျော်မွေ့ကြပါလေဘုရားလို့ပြောတော့ဘာကြောင့်သင်တို့ဟာသမုဒ္ဒရာထဲမှာပျော်မွေ့ကြတာတုံးလို့ဆက်ပြီးတော့မေးတော့သမုဒ္ဒရာမှာအံ့ဩဖွယ်ရှစ်ချက်ရှိတယ်တဲ့။နော်သမုဒ္ဒရာကြီးထဲမှာအံ့ဩဖွယ်ရှစ်ချက်ရှိတယ်တဲ့။အဲ့ဒီအံ့ဩဖွယ်ရှစ်ချက်ရှိလို့တပည့်တော်တို့အသူတိုင်းတွေဟာသမုဒ္ဒရာကြီးထဲမှာပြောရတယ်အသူရာပြည်မှာပြောရတယ်။အဲ့ဒီသမုဒ္ဒရာကြီးရဲ့အံ့ဩဖွယ်ရှစ်ချက်ဆိုတာကိုပြီးတော့ဦးဇင်းတို့ပြောပါမယ်။အသေးစိတ်အခုဟာအကြမ်းမြင့်လေးပဲပေါ့နော်။အဲ့သူကထပ်ပြီးတော့မြတ်စွာဘုရားကိုသူကလည်းပြန်ပြီးတော့မေးတယ်။မြတ်စွာဘုရားတဲ့။မြတ်စွာဘုရားတပည့်သားတဝကဖြစ်ကြတဲ့ယဟန်တန်ဃာတွေရောမြတ်စွာဘုရားအဆုံးအမသာသနာတော်မှာပြုံးမွေးကြရလားဖရာလို့သူကလည်းထပ်မေးတယ်။ပြန်မေးတယ်။မေးတော့မြတ်စွာဘုရားလည်းယဟန်တန်ဃာတွေရာလည်းသာသနာတော်မှာပြုံးမွေးကြတယ်လို့ဖြေတော့ဘာကြောင့်ယဟန်တန်ဃာတွေကလည်းသာသနာတော်မှာပြုံးမွေးနေကြတာတုံး။ဒီလိုပြန်မေးတော့မြတ်စွာဘုရားကအေးတဲ့ဒီသာသနာမှာလည်းပဲအံ့ဩဖွယ်ရာရှစ်ချက်ရှိတယ်တဲ့။အဲ့ဒီအံ့ဩဖွယ်ရာရှစ်ချက်ရှိလို့ယဟန်တန်ဃာတွေဟာသာသနာတော်မှာပြောမွေးကြတယ်။သင်တို့ရဲ့အသူဓာတွေဟာသမုဒ္ဒရာကြီးရဲ့အံ့ဩဖွယ်ရှစ်ချက်ရှိလို့သမုဒ္ဒရာထဲမှာပြောကြသလိုယဟန်တန်ဃာဟာလည်းသာသနာတော်ရဲ့အံ့ဩဖွယ်ရှစ်ချက်ရှိလို့သာသနာတော်မှာပြောမွေးကြတယ်။အဲ့ဒီမှာသမုဒ္ဒရာကြီးရဲ့အံ့ဩဖွယ်ရာရှစ်ချက်နဲ့နှိုင်းပြီးတော့မြတ်စွာဘုရားကသာသနာတော်ကြီးရဲ့အံ့ဩဖွယ်ရှစ်ချက်ကိုဟောတယ်။နော်အဲ့တော့အဲ့ဒါလေးကိုအချင်းချုပ်ကလေးပါအဓိကပြောချင်တာကအဲ့ဒါလေးကနေတန်းလေးတော့ပဲပြောချင်တာဟုတ်လားအဲ့တော့သမုဒ္ဒရာကြီးရဲ့အံ့ဩဖွယ်သာသနာတော်ကြီးရဲ့အံ့ဩဖွယ်ရှိချက်ကဘာတွေတုံးဆိုတော့ဆောင်းမုတ်ကလေးနဲ့မှတ်ကြည့်မယ်နော်အရှင်နေဝကန်းကုန်မလွန်ရွံပွဲဆင်ပြစ်တမီဖြစ်ခြင်းမရွေးမတူဆယ်မျိုးယတနာရတာစားတူကြီးတူနေရာအန့်ရှိဖြာအရှင်နေဝကန်းကုန်မလွန်ရွံပွဲဆင်ပြစ်တမီဖြစ်ခြင်းမရွေးမတူဆယ်မျိုးယရနာရတာစာတူကြီးတုနေရာအန့်ရှင်းပြအရှင်တဝန်းဆိုတာသမုဒ္ဒရာကြီးဟာအရှင်အတိုင်းနဲ့သွားတယ်ဆင်းဆင်းချင်းနဲ့သွားတာမဟုတ်ဘူးတဖြည်းဖြည်းချင်းနဲ့နဲ့သွားတာဟုတ်လားအဲ့လိုပဲသာသနာတော်ကြီးဟာလည်းပဲတော့ကျင့်ကြံကြိုးကိုအားထုတ်လို့စစချင်းတရားဓုတရားမြတ်ကိုသိနိုင်တာမဟုတ်စစချင်းယဟန္တာဖြစ်နိုင်တာမဟုတ်တဖြည်းဖြည်းနဲ့ကျင့်စဉ်ဆိုတာရှိတယ်ဒီလားသမารီပညာအစင်းစင်းတော့အစင်းအတိုင်းနဲ့နေသွားတဲ့သဘောရှိတယ်။ဒါသမုဒ္ဒရာကြီးရဲ့အံ့ဖွယ်နဲ့သာသနာတော်ကြီးရဲ့အံ့ဖွယ်ကိုနှိုင်းရှင်ပြတော့နော်။အစင်းနှဝံပြီးတော့လည်းတော့ကံကိုမလွန်အစင်းနှဝံကံကိုမလွန်သမုဒ္ဒရာမှာရှိတဲ့ရေတွေဟာကံကိုလွန်လေဆိုတာမရှိဘူး။ဒီသမုဒ္ဒရာကြီးထဲမှာပဲရှိနေတယ်ဟုတ်။အစင်းနှဝံကံကိုမလွန်အဲ့ဒီကံကိုသမုဒ္ဒရာကြီးတွေဟာမလွန်တယ်လို့ပဲတဲ့။ဒီသာသနာတော်မှာကျင့်သုံးနေတဲ့ယဟန်တန်ဃာတွေဟာမြတ်စွာဘုရားပြည့်ညတ်ထားတဲ့ဝိနည်းသိက္ခာပုတ်တွေကိုအသက်ဒီဟူသောအကြောင်းအကျောင်းတော်မှာမလွန်ကျူးကြဘူးတဲ့။နော်။တကယ်ကြီးညိုစရာကောင်းတဲ့ယဟန်တန်ဃာတွေဟာအဲ့လိုဝိနည်းသိက္ခာပုတ်တွေကိုစောင့်ထိန်းတာကိုရည်ညွှန်းတာကံကိုမလွန်ဆိုတာ။နော်မြတ်စွာဘုရားအာနာတော်ကိုလွန်ကျူးတယ်လို့မရှိဘူး။အစဉ်နဝကံကိုမလွန်ရွံပွဲဆယ်ပြစ်သမုဒ္ဒရာဟာနော်အကောင်ပုတ်တွေနော်သမုဒ္ဒရာမှာကြပြီးတော့နစ်ပြီးတော့တေးကြတယ်ပြုတ်ကြတယ်ဆိုရင်အဲ့ဒါလှိုင်းနေပါနေနဲ့ပုတ်ပြီးတော့တဖြည်းဖြည်းနဲ့တော့သူကကန်းကိုရောက်သွားတာသမုဒ္ဒရာကတော့အမြဲတမ်းတန့်နေပေါ့ဆိုလိုတာအဲ့ဒါလိုပဲဒီသာသနာတော်မှာလည်းပဲသီလမရှိတဲ့ပုဂ္ဂိုလ်တွေဟာတနည်းတဖုံအဖြစ်တော့နော်ယဟန်ဘဝနေပြီးတော့တန်ဃာဘဝနေပြီးတော့ရွေလျောသွားကြရတာပဲများတယ်ပေါ့တကယ်လို့သူတို့ယဟန်ဘဝမှာပေကပ်ပြီးတော့နေမယ်ဆိုရင်တော့မှအဲ့ဒီဒုတ်သီလသီလမရှိတဲ့ပုဂ္ဂိုလ်ဟာစစ်မှန်တဲ့တန်ဃာတွေနဲ့အနှစ်သာရအဖြစ်တော့အလွန်ဝေးကွာတယ်ပေါ့ဟုတ်လားဒါကိုယွံပွဲဆယ်ပြစ်လို့ပြောတာနော်အစဉ်နှဝါကံကိုမလွန်ယွံပွဲဆယ်ပြစ်တမီဖြစ်ခြင်းနဲ့
nó tâm bút địa nó mới tâm yêu bài sĩ tôi tụ kinh ngã bài gì để sĩ là sĩ là nó sĩ đạo đi miệng bài sĩ là sĩ là y đạo đi bài gì để sĩ là sĩ là tâm bút địa để giáo bị sơn nó tâm bút địa số đen nằm về nhà rồi không là anh lúc về thì ta là nào rồi nhà lại về nó tự tìm yêu bài phi phi bồ na yêu bài phi phi yêu li bài phi yêu bài phi phi nhà hàng chú lại nhà hàng đủ số đen nằm về nhà rồi tâm nhị phi chiến rồi anh học cho nó xin đạo hoa cả con mình lo cho mọi sự biết tâm nhị phi chiến nó mà duyên mà tu rồi tu rồi mà chỉ để gì rồi hả nó tu là để lo lấy tâm thiền xa u số tu là lo lấy tâm bi đó thiền xa u đấy anh lúc về thì ta là nào rồi mà thì nếu mà nó đã nhảy đập chết nó nhảy đó ra đấy nhà nào bố gửi gì đấy anh lúc nhà nào bố gửi nhà gì phi đó nếu mà nó đã gì à nhà là để lo làm gì u nó nếu mà gồm nhà mà bây giờ này này lo riêng hôm mà bây giờ lo nếu mà nó đã gì à số tu là lo lấy mà siêu đấy, tu ở nền nếp vào đây thì về liền, hổ là, mà duyên mà tu, xem như gì đó na, gia đa sa tu ở trên hồ đấy, nó gia đa sa tu rồi là, tâm bồ đề à, ngã này gia đa vậy chứ, nó gia đa thì cũng nó gió tu lại cái gì tu, ngã tu là mà nó, bồ đề gì, ở lúc bây giờ so với gia đa là na, quý mẫu địa là na, lúc nhau mu gia đa được khu về, nó chỗ thì như này siêu, quý mẫu địa là na, lúc nhau mu gia đa hầu là cha là cha được biểu mà hòa biểu nó sẽ em yếu gì đó nó mới ra đây mà nó luôn phô thay đàn này suy đi ngồi đi cháu tam bồ đề mày đi bồ đề đi nó cháu mày suy đi sa chi đi gì đó nó em yếu chi đi ở lúc về thì ta nó nói hòa đây về gì đó nó bốn giờ này con nó ba đứa bạn gì lại luôn xin ôu sưu tu ya sưu mới xin nó con nó ôu sưu chi đi ở đâu vào luôn xin nó đi bắc kia đây bốn giờ này con nó ba ở đâu vô xin nó con này đại này cho mà một đôi tini đang lấy hồ chi này là, hiểu là, từ đây về thằng đi ra lấy ba, tám ba về thằng đi ra lấy ba, ít đi ba lấy ba, anh đi ngã ba, bố ngã ba, bố trên con này ba, mẹ trên xe ba, thứ ba trên đi, bao lại mấy suy nghĩ, tổng đến này con này ba xí đấy, tuy là ô sú thì sú bị rồi, ô sú quay bia ra cũng biết mấy suy nghĩ, con này ô sú gì đó, anh lo đa đơn nào mà body bất kỳ à, body cho là cái mệnh nhân bất kỳ à, bất khả, à phụ ô sú bên nhà nhà chính ấy nó ở phố số em nghe ở phố S đi lô level nào để lô nhà body bác sĩ nó body số là bên nhà nó bên nhà nhà bộ đội bên nhà đội lô ở đây sĩ bay này nó đào body bác sĩ để ra lô kho ở đây body bác sĩ để ra tổng là con ba đi vừa rồi giờ nó xịt đội cho nhà đang ở lại tăng nào mà cho ra liệu đào sâu chỉ đủ nề à nó tập bồi gì hả nó mà chế biến ta chẳng tập bồi gì đấy mà chúng ta nên chỉ biểu chỉ để ngã gì để lấy gì để cần đáp vấn đề để lấy gì để ngã gì lấy gì để anh ở nhà bảo vậy, hiểu là ở đà lạt cái gì mà cô mất tin này mà mi này này cháu nhà đi nhà gì gì để sửa đồ nào lên thao luôn nó, ở đây này, ô đi sẽ chào lại nó chiều đi chào, bà má đó bây giờ nhà gì đó xin đi ra tiền thao ra đó mà xíu vào nó gần lấy gì thì nó đi sẽ chào lại chào nhiều trái bia đó nó xả ra đi thu bia ra rồi rồi, giờ xây hoàn ra rồi, nó lỗ cái gì ti nề vô mà nó, tại sao mình sợ bây giờ chỗ nào vậy, nó lỗ cái gì mà xin ra này xin ra vậy, không thể hiện chủ động chủ này này, nó, thì cái bài gì à, vui à nên chỉ rồi thì cái sẽ biểu, nó sẽ biểu cái gì vậy, biểu lên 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 vậy, ví dụ, ta ba má của mình trên xa đấy, nó nề vô lên bên này đấy, nó sự huyết khu đấy là ta mình nhà cái gì vậy. Thì lô sư huy bóng miá xóa, ảnh miá xóa bóng miá xóa, miá xóa bóng miá xóa nè. Thế kế cổ bè, bà rì mà ngô mà tì bà lá, lô gà gì, tập hồ chiếm chá nà bụt chốt chá nà bà. Hâu là, ở đó khu lê tâm ưu đề à đề mà, nà gà đi, nà gà đà văn nà đi, lôn chí đề, ngà chí đi xì hề đề. Lôn chí chế đề, tà hoa chí đề, chá xa áp xí lô lê bè tâm ưu đề à bù, tâm ưu đề à mà, à tù đà đi hạp chó chá đề. Ấn lô bè đi tà nà rô hà lê bè, tà bà đi mê nhà phù nhà gô nhà thà chá đề. Lo nhàn chi để bỏ cổ đi, ta ra cái mi mẹ nhà phụ nhà, na cái mi mẹ mẹ nhà phụ nhà, ra đâm mẹ nhà, ra đâm phụ nhà, nhà thà già đi, nhà bên nhà lo chi rồi mu già đi, nó từ cái chi mà để bỏ cổ rồi, nhàn chi học cho là, nó còn chi học cho làm học, nó lo nhàn chi già để bỏ cổ rồi, chết sai à, đi ta là nào rồi, ta trong đây về, nhà ta ngày đi à, đi ta là nào rồi má, yêu mu già đi, hiểu là, ta mu già gì à, ăn ở với chết chết gì đó luôn. Ta là nào rồi giờ này về à ông vừa xịt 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 đấy, ubama ubamia này này cái gì bây giờ mình nêu là
Nên nó đào giáo soạn phải nhà nó giáo mồ lô đi lô hoa này nà bò, hiểu là? Ê, ở đó đi thế à? Ủy viên nói bà vô, biểu diễn lô đi đâu đang vô biểu đạt đúng chưa đó? Đa đa nào mà nó nhất đa ra này nè, xem là nà bà xí lê đồ mê nhé, bỏ đi bê kia để à, tông đại khôn bà đi u đó, xem là nà xí lê, hiểu là? Ta chẳng đa đa nào ấy, xem là nà nhà lô, nó đi lô ủy viên nói bà anh đi bà anh bị đó, khôn bà anh bị ông biểu hòa mày, để à để bà anh mà, nó. Ada biru sih, sahul kiri dia ada kahare, temaran apa jualai me, wuilai me. Hola sahul he jah, no pu biru kisuh me, piola karo. No jamni liru, mada lahare, bo piola ulebe, no biru te biru me jah, hola. Lab piola le piola demiu bo sajaro ulebe sahuli demiu sahulro pu biru tiri jaya. No jeje jamnya mada luya ramo, no. Nabi dalih sahuli ni nciaro ulebe demiu tu yala si me bo, hola. Ada ujian tu, hari bodi berkhidmat dia tu unda kuna bahu dua usul ini pelai macam ni, usul kuna sushi ni lupa juga lo, usul kuna sushi ni no, tangan naroye anjat dara no, lepas itu biar dia di bodi berkhidmat dia tu unda kuna bahu tangan naroye anjat dara macam ni lo, lo hoa, hoa lah, lo zira, ada hari kuna usul ni kan, nampak dia usul apa barang siro, tadi betah dia lewa. Rồi thì cái tri bích thành địa lê văn này bắt tết để cháu nhà đi thì cũng cho mà bà hầu là tri bích thành xuất hiện sáu lê cả tri bích thành na xuất hiện sáu hồ và mà mục tiêu đó là tri bích thành na như gì đây mình học chim hết tri bích thành na nấu xong na nghề đi của ta cái lít thế này đó tri bích thành lộ chuyện đó là hầu là ta chẳng tri bích thành của gì luôn xin thảo em bây gì cha bị rồi mà năng nghệ ta bị rồi gì đó tri bích thành này hầu là ở đó tri số là bao rồi tri số là và mimi cả nam mà thiên sam chế bồ ni để giống là tập bà đi ra đi vô abu alu mới chỉ chế ni để đại lý ông mi amma ya bị rồi ni là ở đó tri về thì cha nói thằng mày nó tri số là mimi cả nam mà chế gì ở trong đời chi lo เดี๋ยวจะพิบบ่พิบบ่นี่เลยเจ้านางตบาวัดยาดีกูพิจารณาพิจารณาอบูอโลมิชิมามังกังกังเป็นไรมุมิชิเวเนติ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 เนอจูจาระอมินีระอมายานีระอะคุอตังอาเบมาพิจารณาเลยเปิดดูน้าเลยเก้าเนอะดูจ้าเดียจ้องดีกับปีจงตัวเราจ้าเนียบ่อะไรจ้าเราจ้องพิบบ่อาดายีอาบารุงสุไลดาส่วนเราโทมนาตาวุเรนารีพิเมบ่อเอาละ โอ้ยาเจนามิโอลีการเลี้ยงเด็กเช่นนั้นเรียนยังจ้าอะไรไม่ใช่เนาะอ๋อฟีจะว่าจะมีบีโร่ไอ้ที่เจ้าเลี้ยงเช่นนั้นเช่นนี้มาบ่เอาเดี๋ยวมาละเช่นนั้นเนาะจ้าเราจะจ้องบีโร่ขันซาเจดีเลยไม่ใช่ผู้ละพี่เดียเนาะอะไรบ้าไม่พี่เช่นไม่พี่เช่นพี่เสียจ้องเช่นพี่ลาลาไปตามไม่ยาวกูเนาะเปล่าไม่พี่เช่นไม่พี่เช่นพี่เสียจ้องเช่นพี่มาไปตามไม่ยาวกูแต่ว่าไม่ผู้เนาะเปล่าไม่พี่เช่นไม่พี่เช่นพี่เสียเช่นพี่เมย
องพิจารณาเลยไม่พิจารณาแต่ว่าบอกเลยล่ะแต่อันนี้ลุงมิวจังเดียร์ที่ว่ามาบุตรีบุตรพิจารณาเลยที่ตัวบ่าวเดียร์ที่โอ้พิจารณาพิจารณามาบางกันก็อ้อมไม่ได้เราไปลูกขอรู้แต่ดีเอาล่ะปัจจานาสุราค่ะผู้ดันติดติดปัจจานาใครมีส่วนดีได้ลูกปัจจานาลูกขออะไรเอาล่ะสุโรราค่ะตรีดีโอใครเนี่ยเมียเนี่ยตีเนี่ยจูดาล่ะตรีบีตรีพี่เอาจูดาล่ะพี่ดาค่ะจริงเนี่ยถ้าบีดอตัวปัวชูมาไม่ส่วนยันเนี่ยอันนี้ทำอยู่ลีบอลีมาเสียลีดีตีเสียลีดีก็อันดูกูตีบังอาโกตีบาลูพี่คนนี้ตะเกียดตัวตีเสียดีก็อันนี้นั่นพี่ไม่ได้หูละพี่นี่เนาะกูทำยังอะไรพี่รู้บาบูมาตีเมียบูมาตีเมียชวนเราเดมิโอโกตะเกียดเราตีเสียดีก็เราก้อนสูเราไปรู้ไปพี่พี่ตีเสียดีก็เราพี่ไม่ได้หูละพี่นี่เนี่ยเอารู้บาลูพูดรู้ตีนี่พูดรู้เลยตีท่านี่พูดรู้เลยเอรีตีดีโกตีบีตีทัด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 พี่อ่อนจูซาอัดเท่าเนี่ยอันนั้นตรีดีกว่าตีเนี่ยเอาเลยนะตรีก็เลยไม่มีแต่หน้ามาตีเนี่ยถ้าเดินทางเบี้ยวละตรีเล็บเชื่อเบี้ยเพื่อที่จะทำอะตรีเล็บเชื่อเบี้ยวไม่ใช่หรอกเราถ้าเบี้ยวตรีคุ้มเชื่อโจ้ใจอะไรเชื่อเบี้ยตัวเล็บไม่ใช่หรอกถ้าเป็นแม่ตีลูกบงสันดูตรีเลยทับเชื่อเอาเลยตรีก็แบบเชื่อเราใครเมียเนี่ยลูกเดินทางเบี้ยวละตรีดีอาการละเราตรีเยี่ยดุยแต่ละแต่ว่าบ่อยละอันนั้นตรีไปทางสุดาบาลูดาเราลงเมียตรีดีทับเชื่อเอาโจ้ใจละตรีดีกูน้องจีทว่าละอ๋อตีสัตว์ตรีบิดาเอาละไอ้ตรีบิดาเดียกับเป็นบ้านสี่เดียวจ้าวเราเลวา
kaya nubatana trivita, wirana nubatana trivita, saida nubatana trivita, trivita, tama nubatana trivita, trivita dia liba. No amyu miri, ujeno, koneya diri, teya diago, no di chingli matana yilo, ching yu biro, matala imesuye, pedadu ya kaunema amyaji, teya damane pata biro, no. Sumi sambi lidam chetwa nene no dajang tri lita wito tiri chaja li alom mi mare pienya yu sibu nida kue chanda di chanda mangu kuku danya on shapui nida lu tilo line de sidak line dibe shishi tui biro loma loara pu biro si bala bala shime miamia nunu le shime wana e da tri wita dia liba sura kaya wirena sida dama lu jami le shiga lu di ma haula Kaya nubadana trivita, wirana nubadana trivita, saida nubadana trivita, dhamma nubadana trivita. Alah ujengah, dimasi di ni cha daraga. Adi trivita dia lebahu, awal nenele cing yubiro diji lebjo biame. Bi adi trivita dia aku pamya lo, belu juji juri janaing leh suralego, dabaing baing biro jo biame, boh na. Alah ujengah khusya biro jo maha. Trivita dia lebah ye diji dibeli, ya swabya. No driver dah aku belu bom ya Malaysia aku bebung bebung di tempat api thadai Malaysia aku ajamnya job ya me mata jiwa no dahdi beli ya no lebih dia lole sunai deh no belu lupa Malaysia dia atuh deh sura belu atuh ada orang lo tamnya suami ya lo roja dahnya ipe kuye abah bapa bene tamnya suami hobi ada aku beujin lupa lah tapi apa yang lah ya ada kaya nubat ada driver dah sura bapa ada orang sura Kaya sudah asyuwe be, di ni amaroh jodoh ya asyuwe gojinya na, hula, ruba kaya, no, nama kaya sudah adun nongo jauh deh mula, jauh deh no, nanu ya asyuwe, hula di maroh kaya ga bahu jinya le lumi, jodoh ya asyuwe ruba kaya, eri jodoh suzi dah le, di jadi nemyare, sebemui sa cihuasong di ku kau niye tabawa gu. Mama gangan ti on tadi tabi on nira dagu kaya nuba dana tadi bete. Elah umnya suap ya ga. Sudah umnya jangan nembiro diu kaya jiye diu asu uwe jiye tabo u nale on cuza kaina nale on cuza re ni amale bebung bendi cuza amle sura adesi tembira. Pelau dong adesi biro umnya suap ya tembira sura. Selibai dong pain biro tembira. Diu kaya ya tabo tabo wagu mama gangan ti on cuza re ni ama. Benda baik-baik biola, selebay. Nama dia kan bahagia orang sura. Anak bana bawa lori lori kau seni biola. Anak bana sura, wenda tuhda. No wendi weman tiri, tuhli tuhman tiri. No, sisi wena le tiri, tuhlu wena le tiri, sisi tuh tuhla le tiri, tuhlu tuh tuhla le tiri. Ya so biar lori tiri biola. Tapi wendi cahre, wendi macahu, tuhli cahre, tuhli macahu dahu jinjona no. Ada di ni amal ujinuah. Nak jadi orang sih, buat siapa aja? Nak dempian biri ada. Wenli wenai ti de, ti dahin tiang cuci ayam eh. Tuali tuai dahin ti de, ti dahin tiang cuci ayam eh. Lo ti lo biar tak ramai hula, sih de. Adi timu lah, terus sikit biru. Ti ni yang cuci ayam eh. No sisi wenai le ti nai ne, sisi tuai dora le ti nai ne, tuju wenai le ti nai ne, tuju tuai dora le ti nai ne, sah le, sung le ti nai ne, boh, hula. Tak jumpa tamam, ya suami hati empat belas lah. No, temen dega siapa juga melure, lalu yusine ayong lepo, no. Ko bawa lalu ni ni, yuswa so ini deh cint madama diwali tuali ya, wemu tuamu zaboli apa sih meni hula, sih ni deh. Ladaga lalu mimi deh kemarin ni berdaya tu go tisong ata thara le, sih ni nebo. No, kengah walu desu muka pun no muzah le. Paya asujuha di anapana kemarin go bersihian biru, tapi nyudanya go jarang muzah lah, hula. Tajam dagu, dekat rumah tu jinu juga. No, ajan lini de, alu dekhu sura, yungji mune. No, ane dada sisi, sebab lembah cuaca atau bulu lembo. No, wenli wenai ti de, ti dahin tiaw cuaca me. Tuali tuadahin ti de, ti dahin tiaw cuaca me. Oh ya lah, ni dah anak bana. Selibai dong bawa mana? Kan nada lewe juji jukun bawa bawa umah ulah. Ni ada bawa siari ada katut tu petua. No, ada jinu duri ya, bayang apa bawa dong sura. Iriya betha bawa le, na iriya betha bawa sura. Bayar time leh orang iriya bawa jiliba. Dah aku belu iriya bawa mune nene, si nere ane thalehu, amat di thabiron niya malu sulora. Bayar leh tuar leh lu tiya me,
ยันนี่เลยยันนี่เดี๋ยวลุตียาเมถ่ายนี่เลยถ่ายนี่เดี๋ยวลุตียาเมเลี้ยงเส้นนี่เลยเลี้ยงเส้นนี่เดี๋ยวลุตียาเมอะไรมาเยอะสุดเยอะกะบลูดองโคตรเราสุดอ่ะที่ขนาดกูเย่บลูปงสามยูรีเว็บชินดีชินดีไอ้ชินดีเนี่ยปงสามลีอุตียาเมลุอะไรฮะอะไรจะรอปูบีรอมาเจียนเราเจียบเจียนสวาโอ้บลูบีรอมาดูอ๋อมันรู้รู้บ่เนาะบลูรีเว็บชินดีชินดี ที่ขั้นเป็นเล็กๆเลยที่หมดท้ายนี่เลยสุดเลยคำยูจะรอเอ็นนี่เลยรูปย่อมาละที่นี่เลยรูปย่อมาละดีลุ่มยูดีเส้นอะไรชิมาสูรุบลูนี่ทำยูรีเนี่ยเป็นนี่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 เรื่องนี่ท่าเรือบาลอ่ะเดี๋ยวดีสิยามะที่ก็เราดีสิเนี่ยบ่เว้ดีสิเนี่ยบ่เว้ไอ้ดีสิจะอาเปียนนอกล่องกูตบาวะไซเดปรามาตาตบที่ยาอันเลติดตัวไหนเนี่ยปูเรตบ่เอเรตบ่ตรงกันเรตบ่ลูกชายเรตบ่มาเรตบ่พี่เรตบ่ ตัวเดียวไม่ใช่กูตีตัวไหนเอตานาเป็นเจ้าลาลีไม่เอาละกูล้อเล่นเจ้าบลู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 บล
lo bi lo ho le no tadi le si ya me sen nyen nyan le si ya be ho la a la bu mya swa phaya lo a te sei bu lo pyo pya dong so lo shit de de nau sau de te de ji de da zaung ji de ngou ne mo de kwe de san de ho la pi lo a sa taw myo song ko sa de taw de yet de khe de da de ma ba u la ba na no jin ji jin ge so ne na pyo do a we the de ko wit de no yi chu la de ko ma shi u la xie no bi yin eight de bi yin no me ho la bi yin saka pyo da de le shi de bi yin tait tait ni da le shi de ha di lo a thee si amu ya le de ne bwa ma ni ni ya da be le ho la a da le de ko ma lo ma do phit ni de a ni tha ye paw ma tri tha pyo ni ya me tam sin de ya le shi ya me sin nyin nyan le shi ya me ho la da bo ba kho do tadi tam sin da bo tam sin ya pa pa lo di lo pyo de na u chin do le ku myaw a pai ga do ba pyo dong so do iriya eh parikula manati kara dikana ko yi ye yon sha sat sou phwe anetha ko tu wa sin da sin nyin khain ne apai me da ga le be taya bhavana a thut de niya ma a lon thi yaut de nilan de khu lo do u sin ga myin ne haw la da ga la ma lo u chin do tu ri ha mimi khana tu ba khana ye paw ma swe mae mu a ji jin shi de haw la a ri a lon ji ji jin jin phit ni de swe mae mu ko ti ti yaut yaut phe sha nai lai me lo no yong ji de paw di kamathan de le ya အဲ့ဒါပါတော့ဆိုတော့စံပင်မွေးညင်းခြေသီးလက်သီးတွားအရေးအစရှိတဲ့32မျိုးသောကုဋ္ဌာတအစုအဝေးကိုစဉ်းစားဆင်ခြင်တာယောက်ျားမိန်းမဆိုတဲ့အမြင်ပုဂ္ဂိုလ်တတ္တဝါဆိုတဲ့အမြင်ဟုတ်လားငါဆိုတဲ့အမြင်သူဆိုတဲ့အမြင်ကိုအဲ့ဒီနီးနဲ့လည်းဖယ်ရှားလို့ရနိုင်တယ်တပတ်ပေါ့ဟဲ့လားနောက်ဆိုကြပါစို့လမ်းပေါ်မှာစပင်မွေးထွေးအထွေးတထွေးစပင်မွေထွေးအလုံးကြီးတစ်လုံးတွေ့မယ်ဆိုရင်အဲ့ဒါကိုယောက်ျားလိုလည်းဘယ်သူမှပြောမှာမဟုတ်ဘူးမိန်းမလိုလည်းပြောမှာမဟုတ်ဘူးဟုတ်လားသူလိုလည်းပြောမှာမဟုတ်ဘူးငါလိုလည်းပြောမှာမဟုတ်ဘူးဒါဆိုရင်မွေကြီးပဲလေဟုတ်တယ်မဟုတ်လားအကိုကောင်းပေါ်မှာလည်းပဲအဲ့ဒါမျိုးတွေတင်မထားဘူးလားတင်ထားတာပဲဒါကစဉ်းစားဖို့ပြောတာနော်အဲ့လိုပဲပေးတဲ့ပေါင်းတရုံတော့32ခုဓာတာစာမေမွေညင်းခြေသီးလက်သီးသွားအည်အသားအကျော်အယိုးရိုးရင်းချင်းသီးအညို့နှလုံးအသက်အမြေအဖြစ်အဆုတ်ဥမဥသိမ့်အစံသည့်အစဟောင်းအုံနောက်တီးကြီးတလိပ်ပြီးတွေးချွေးအစီကဲမျက်ရည်အစီကြီးတတွေးနှတ်အစီကျင်ခဲ့ဟုတ်လားဟိုအယိုးကိုအမာကနေရာမှာထားပြီးတော့เนาะအကျိုးတွေနဲ့ရစ်ပတ်ပြီးတော့အသားသွေးနဲ့လိမ့်ကြံပြီးတော့အည်သူရေပန်းနဲ့အုပ်ပြီးတော့တိဆောက်ထားတဲ့ဒီခန္ဓာအိမ်ပေါ့เนาะခေါင်းထဲမှာတော့အုံနောက်တွေထည့်ထားမယ်ပေါ့ဟုတ်လားပြီးရင်အစာအိမ်နဲ့ဥတွေထဲမှာတော့ကိုစားတောက်ထားတဲ့မျက်မျက်နွန်းနိုးစားတောက်ထားတဲ့အစာအာဟာရတွေမရှိဘူးလားရှိတယ်အဲ့ဒါတွေကခန္ဓာကိုယ်ကနောက်ငကိုယ်တော့ငါရှိနေတဲ့ဓာတ်တွေနဲ့ရောကြိတ်ချေပြီးတော့နောက်အစာတွေကတဖြည်းဖြည်းနဲ့ဟောင်းသွားတာတွေရောမရှိဘူးလားရှိတယ်နောက်တောက်ထားတဲ့ရေတွေကနေပြီးတော့ကျင်ငယ်ဖြစ်နေတဲ့အပိုင်းမဖြစ်တဲ့ဖြစ်အပိုင်းဒါတွေရောမရှိဘူးလားရှိရတော့အများကြီးရှိနေတာပဲဟုတ်လားအဲ့ဒီအနေထားတွေကိုတစ်ခုချင်းညံနဲ့ညံနဲ့ဆိုတာကနောက်လုံးကြံနေစရာလုံးကြံတွေးနေစရာမလိုသူရှိနေတဲ့အတိုင်းလေးဖြစ်နေတဲ့အတိုင်းလေးစဉ်းစားတာနဲ့ကိုပဲငကိုယ်မှောင်ရင်မှုကအလိုလိုပြောက်ရမှာသဘောပေါက်လားငကိုယ်ကမှားနေတာအခုဟာကဘာလို့အမှန်ပဲသဘောပေါက်လား
Amma yang ini amma tu tu lulu piao tu lah. Amma udah mempera mahu, amma yang awam juga lah. Oh amma piao cina kama, amma udah mempelai pebu tu belulu mahu. Lain yang yang awam juga lah ya, dah we. Lain yang yang awam juga lah, lain yang lain amma awam tu lulu piao tu macam kisah. Lain yang yang awam lulu bawa ni amma awam ni ni piao mule. Ni ni macam piao lulu miao no. Hoda mula. Lain yang awam lulu cina di bawah ni amma piao cina me. เออลูกเว้ยมายืมมือกูเช่าเจนเนี่ยมายืมมือกูเพจเจนเนี่ยสุดเลยสิเห็นบ้านเราบ้านกันมือยาวเราอะบ้านกันมือยาวเราเนี่ยนะกูว่าซะมายืมมือเปล่าเขาโจดายาวมายาวหูละเจ้าดีเออแต่ก็ต้องมาดูดีดูดีกว่าแต่ตอนเดียวลงทะเบียนเราเออที่มายืมมือดีเนี่ยไม่ดีละตัวดูเนี่ยเดนเนี่ยจีเจี๋ยล้วนบุพีจีถ้าละเอาละเออกูว่ากูพาลงเนี่ยเราบ้านกันมือเนี่ยเออที่ไม่เหมาหนี้อยู่แต่ซาละซะนั่นเนี่ยอ๋อกูว่าเลี้ยงยาวเลี้ยงเนี่ยโจดายาวโจดายา
ကျင့်သုံးတဲ့နှစ်ခုထာတဲ့တဘာဝကိုစဉ်းစားဆင်ခြင်တဲ့နေရာမှာဥမာလေးတောင်ပေးထားတယ်ဘယ်လိုဥမာပေးတော့နောက်အဝမ်းတစ်ဖက်ရှိတဲ့အေကြီးတစ်လုံးနဲ့အဝမ်းတစ်ဖက်ရှိတဲ့အေကြီးတွေကိုစံနေတဘာတွေပြောင်းနေနှမ်းနေပေးတယ်မျိုးစုံထည့်ထားတယ်ပြီးတော့အဝမ်းတစ်ဖက်ကိုပြန်ပြီးတော့စုစည်းပြီးတော့ချီထားလိုက်တယ်အဲဒါကိုမျက်စိအမြင်ရှိတဲ့ပုဂ္ဂိုလ်ကဘောဝါစုစည်းပြီးတော့
ကိုပဲတဲ့ဒီခန္ဓာကိုယ်ကြီးဟာအဝါနှစ်ဖက်ပိတ်ထားတဲ့အိတ်ကြီးတစ်လုံးစုစည်းပြီးတော့ခြေထားတဲ့ဝေးရကြီးတော့အိတ်ကြီးတော့အိတ်ကြီးပဲဘာအိတ်ကြီးလဲတော့မသိဘူးဆိုတော့အိတ်ကြီးကိုအမျိုးမျိုးတန်တရားလဲဝင်နိုင်တယ်အထင်လဲမှားနိုင်တယ်အဲ့ဒီအထင်တွေမှာမှားရအောင်အဲ့ဒီအိတ်ကြီးကိုညံနဲ့ဖြေပြီးတော့ဘာလို့လဲကြည့်ရမယ်တဲ့ဒါနောက်သွေးတွေရဲ့အဆုအဝေးကြီးပဲနောက်
ကိုယ်ကြီးလေးပါရတာနဲ့တခြင်းဖြစ်ပြီးတော့ပြောင်းလဲပြီးတော့ဖြစ်ပေါ်လာတဲ့ရုပ်ဓာတ်တွေရဲ့အစုအဝေးကြီးပဲလို့အဲ့လိုမျိုးညံအမြင်ရှင်းအောင်ကြိုးစားရမယ်သဘောပေါက်လားဦးဇင်ပြောတာဟုတ်အဲ့လိုပါခေါ်တော့ပတိကူလမနတိကာရဟုတ်လားနောက်ငါ့ကိုမြောက်ပိုင်းကဘာပြောလို့ဆိုတော့ဓာတုမနတိကာရဓာတုမနတိကာရပိုင်းကလည်းနဲ့လေးနဲ့တယ်နောက်ပထဝီအဘောတေဇောဝါယောဓာတ်ကြီးလေးပါးရဲ့အစု
the bondu. Any the body, eh? A good way of a zoom, yellow chabido, go, go, chill, I may, three tala, I may show you. But look the voting shall dream at all. Kusu and Kanago abandon it of Pura Rishima. No Pura leve, no Abuna e jama, a young Buddha, a young idiot, student, a queer jama, leve up a lump, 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 yatama, remedy. No, my machine, Amula. She and all can do in really, but Luli, Nilu Tando Gonda Abula, Nilu Tando Macola, Uncle Webuni Villa, Boo, a same human shula, a valet, days of Hola, a bit of Kachan Jamshin de la, Martown down ye pin de la, the Mamho eleven, that down that da livella, Piovio livella, e livella, Tarabao Biorado, but we, Hola, Senagino, Edit the Bawa Diari, Tapatamata Bawa Yaula Vitoa. ကိုနာတော့ကဇမေဝင်ချင်းချီလေးလက်သေးဆိုတာကဒီတိုင်းပုံတရံပြည့်ညက်အနေနဲ့ကိုပဲတို့ကပုဂ္ဂိုလ်တတ္တဝါရဲ့အနေထားကိုလည်းပဲသူကယောဘသွားခြင်းနေနေနော်အခုကကြတော့ကိုပြီးတော့မြင်ဖို့ခက်မယ်လို့ဦးညင်ကထင်တယ်ဘယ်သူရောက်တော့ဒီဆိုဝါရောပရမထကြာကြာမြင်ဖို့ဆိုတာအများကြီးလက်ကျင်ရမှာပေါ့ဟုတ်လားအဲ့လိုပဲဖွဲ့စည်းနေတဲ့သဘောလေးကိုညံတဲ့တိဖို့ယူစည်းနေတဲ့သဘောလေးကိုညံတဲ့တိဖို့
yo pala de po wuri so yino piwa so wada loe de. Au piwa de blu piwa luma nam le wuso yino ela tija de toro ku tong la tain la lo be eri lo. Hola. Na di daba wali di wuna le wulu de no. Hola. Ela miya so abiaga. Na di yo usu wuji ha di piwi abo di zo waya da ji li waya asu wuwi miya da pshede. Hola. Di ma shi de yo di le de ke danga di da ji li waya asu wuwi be amaga da ji li wabo no. Amaga amaga. Teke ka lo. Oh, yaudah kuma, berdua bawa di jawa yo, wana kena rada oza supaya, nauta cianya yuba sih yo, yusim yusir, ada belum mak kujang sih jalur meyaro, dan nausu abang suli be, hula, pelaut dingin yo beb sih sih, belum bawa beb sih sih, yaudah bawa beb sih sih, di sim yu ada pagu pare, wana kena rada oza, wana sura senja, kanda sura nanda, rada sura ajada,
ဩဇာဆိုတာကအစီအစေးတဲ့လိုပဲအကျဉ်းချင်းပြောကြပါစို့နော်ဩဇာတက်ဆိုတာကသူကဆက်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 ပြီးတော့ထောက်ပံ့တဲ့သဘောမျိုးလိုပဲအကျဉ်းချင်းနားလေသိခြင်းနဲ့ပေါ့နော်ဒါကြောင့်နားလေဘုတော်တော်ခက်တယ်ပေါ့ဟုတ်လားအဲ့တော့မြတ်စွာဘုရားကဒီတက်ကြီးလေးပါရဲ့သဘောကိုလည်းဘာလို့အားလို့စဉ်းစားရမယ်စဉ်းကြည့်ရမယ်ဒါပုဂ္ဂိုလ်တတ္တဝါမဟုတ်ဘူးနော်ဒီတက်ကြီးတွေရဲ့အစုအဝေ
ye asyik uwe be. Hola, tidak tu bawa dia guna leh aw, cuaca kaya. Hola, anak bumi sebab dia belu umah biru, eri umah ni leh udah ajan tu bocah. Oh, nuata deh luha, nak meja yang meh nuata biru. Hola, anak nuata kang kau talai deh, biye aji kau sumeh, biye abah teca, ayu teca, kelida teca, kue ye, pche ye biru. Adari kau, si kau, ju biru, pung biru, xiao meh, bo. Tapi daruan, tapi daruan tu mau belu nyalu, pung ni pung biru xiao meh. Hola. Aduh si ma meja bunyi cakap la tu time biru jauh me. Eri dua si tema di meja bunyi guci biru. Dah nuaji we sura si tu ma mesiu de. Tu ma belu we si no. Meja di sura si we si me de. Nada ma itu si dua lo. Nada meja di wadari tu deka. Dah waji we dah nuaji we sura mianti mesiu. Hade mula bawa si no. Dah atari. Ajudian mialai dah. Ajudian mialai dah. Asiri macam aku. Nua sura wohara, wa sura wohara go tego. Tapi membiarkan, hodam bola. Eh, aduh beri dia dikana aku, mimi kana tu, wa kana ye. Cepat ni dia dia juga siuwe aku, tu awal dia jawa jauh, dah jili wa siuwe mian apa cede. Ogo tak jawa mahu fuhur de, ogo tak jawa sura amian gupjau. Nua sura amian jau biru, adah sura amian jau, jua dah dulu. Ogo tak jawa sura amian jau biru, di dat bawa dia ya, tapi siuwe jiwe sura amian jau, jua dah melu biar. Meluahu no, alahu no di bina ye lo, si amian tu lo udah ada ni. Hola, di bina ini ada kerana asyam yang dulu me, ajuji zule amian zule me, hola, awalnya doa kau nyeng doa ni di bina ini, nanti dia tidak dah kau tiba sudah, dia kau dah kau biola me, hola, dah dah dulu mana di kara, hola, selibang sih deh, no, kaya ni pada nanti bina aku ngabang sih doa, nak kau bang orang ujian lo, ajin cuci biro, bangsu biro berbiola me, nak kau bang sih deh, ini kau bang kan doa. Nah, terserah bermesra pelajar lehawal. Nawati witi kaya pabal. Nah, dengannya ini mah, buat hari, jadi hari, alam kau ni, ni thane mimikana gujiu, naisin biru, senyata. Oh, bubiru lungen ini nale yang jua eno, kuye juga naji ha. Ada wenyen kembiru nauma, beluri sabse lamle sura, mabshik kenega sa juden biru, senata. Daji ha, lupsi me haji lo senata. Kain thare senyang no jua meyala. Hola. Kalau macam tu, jenuh ngalu, tulu, lalu ni dia diisuui juga. Tercinta yang, ada luji pihak tuan mehaji lo cutin biru senara. Ada kusi ma, ada luji pihak tuan ada. Nam, mami naik mula, mami naik ni, mesti naik mula, ti naik ni. Nah, jenuh tuan ada luji juga kan ada. Ada luji pahlu pahlu mami jadi biru lalu apa jauh tuan yo. Kau lewe eri langgul laya, makau hal eri dayme. Nam si lama luda ni dia juga kan ada eri dayme. Tuan bawa. Ada umi saya sapa ya, kau mahu bayi biru tempel. Nah, ada wenyen kian biru nama. Kuna dongga ane thara yoga ya go sukai neng ane ga. Ada siensian dua macam si poni de ane thari. Nah, ada siensian dua macam si poni de ane thari. Kupen bang bang, ngah bang bang biru kain lah. Di biru nama ku jero, ku bang bang ni. Adi ku bang orang ni coba coba. Hola, so jauh maju. Lude yau ti doa bi. Ada wenyen kian biru biasa bi surane. Yoga naku iya. No, benda yang ngah papian nama yunen. Maturo bu cije tuwa papian ni. Hola. Isa biru, tahun tiang tua membo, pertama asen ini. Hola, biaya dah wo, jika dah di lele membo ne, si di bali le membo ne, kuasa si dari le melupai ne, di dahin terbawa, dahin cint halai me, asap si lama le, tri le ne sena no, tapi biaya ne, siang lama. Hola, biaya lupa si biaya wara lupa si biaya le, bi mau tuan thale di aji lo, pupu yang lama, no, kahani awak tu yang lama. Jangan lah biar macam macam tu. Di mesin nana asal sih de, abau dia ni biru, terima sih de, abau ini de, terlalu me. Oh, senarai jenis yang dah macam tu, jenis yang mian jenis yang sura wuyo, hodam mula. Aji je abau biar ni. Nauso tu yang me di sih de ni, tu yang me abau ni me mian dek aja lo. Jangan kan aku asyik bayang ni bahagia biar biru kong lo terlalu jahli me. Oh, tadi kan aja terbawa amma me. Jangan le amium-amium kue biar doa me, no nyurari, mayari, pshurari, kudari, amium-amium sih me, hola, eh, ni ane biro tu bapsi lah me, rumusuro, buang buang ni kah, saja tak jah me, bima,
ပြစ်ထားမယ်ဆိုရင်ငက်ဒီပါလေလာထိုးမှာပဲခိုးဒီပါလေလာစားမှာပဲနောက်ကြီးဒီပါလေလာထိုးလိုက်မယ်နောက်ဆုံးပြင်မကဘယ်ဘယ်တော်ပါလေးတွေကမှလာမစားဘူးဆိုရင်တော့ဒီခန္ဓာကိုယ်ရဲ့လူလူဖြစ်လာတဲ့တန်တေတစဖြစ်လာတဲ့ပိုးလောက်တွေကစားကြတောက်ကြလိုက်မယ်ဟုတ်လားအဲ့လိုစားကြတောက်ကြတဲ့အခါကျတော့တော့အသားသွေးတွေနဲ့လိမ့်ကြံပြီးတော့အကျိုးတွေနဲ့ဖွဲ့ရှက်နေသေးတဲ့ရိုးစုကြီးကျွင
ကြီးကနေတာလေးတွေရှိမယ်နောက်သားပဲလေးတွေပါအကုန်၆သွေးစားလေးတွေပါအကုန်၆ပြီးတော့အကျိုးနဲ့ဖွဲ့ဆက်ထားသေးတဲ့အယူစုကြံမယ်နောက်တော့အကျိုးပါပါဖြစ်သွားမှာလို့ကုံသွားမယ်အကောင်တရားစားလို့တော့လကောင်ရာသီဥဒုရဲ့တိုက်စားမှုကြောင့်တော့လကောင်ဟုတ်လားအဲ့ဒီကြတော့အယူတွေကဟိုတစုဒီတစုပြန်ကျင်းနေတာလေရှိမယ်ပေါ့နောက်တော့တဖြည်းဖြည်းနဲ့အယူလေးတွေကရာသီဥဒုဒဏ်ကြောင့်မို့လို့ဖွေးဖြူပြီးတော့
ပြောင်းမယ်နောက်လက်နဲ့ကမ်းကြည့်မယ်ဆိုရင်လက်ထဲမှာတော့မွားမွားကြီးပြီးတော့မြည်ကြီးနဲ့ရောသွားပြီဒါပါလေခန္ဓာကိုယ်ပျက်စီးပြီးတဲ့နောက်မှာဖြစ်ပေါ်လာမယ်ဒီရုပ်ရှိဝေကြီးရဲ့သဘောအမှန်ပဲအဲ့ဒါကိုမဖြစ်ခင်တည်းကစာကျွတ်တင်ပြီးတော့ဒါကြီးကဒီလိုဖြစ်မှာဟာကြီးစာလိုပြောရရင်တော့အေးဝံတမောအေးဝံပါဘီအေးဝံအနတ္တိတောတိတယ်အေးဝံတမောဆိုဒီသဘောရှိတယ်နော် အေးဝံဘာဝအေးဝံတမောအေးဝံဘာဝဒီတိုင်းဖြစ်လိမ့်မယ်အေးဝံအနတ္တိတောတိတာကိုဘယ်လွန်ဆန်နိုင်ဘူးလို့အဲ့လိုစဉ်းစားဆင်ခြင်တာကိုဘာခေါ်တော့နဝသေဝတိကာယပပအဲ့ဒါကဥစဉ်တို့ယုတ်ကာယအစုကြီးကိုမြတ်စွာဘုရားကမှတ်မှန်ကန်ကန်သိမြင်နားလည်အောင်သတိပညာဝရိယနဲ့စူးစမ်းခိုင်းတာ၄ပါးပဲနေတော့၁၄နီးဟုတ်လားအေးဒါကာယနုပဒနာသတိပဋ္ဌာန်ပေါ့နော်ပြီးတော့ဥစဉ်တို့ဘယ်သတိပဋ္ဌာ
ဆိုတော့နောက်တစ်ချိန်မှာမှတ်တမ်းလေးလေးရအောင်အစစ်စစ်ပေါက်ပေါက်လေးပြောပါမယ်ဟုတ်လားနောက်ဝေဒနာကိုဘယ်နှပိုင်းပြောတော့ကိုယ်ပိုင်းပြောတယ်အဲ့ဒီကိုယ်ပိုင်းကိုပိတဲ့ပေါင်းသူတို့ကလည်းဘယ်လိုမှတ်မလဲဆိုလို့ရှိရင်ဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာလို့မူရင်းသုံးပါအရင်မှတ်မယ်နော်ချမ်းသာတယ်ဆိုရင်လည်းချမ်းသာတယ်လို့သတိရှိရမယ်ဆင်းရဲနေရင်လည်းဆင်းရဲနေတယ်
jam yuri ka bawa ma pobi do nyare. Eri lo wira nam yugo jaro aduka mduka wira na. Nasinya dile mahok chana dile mahok tugo ba joro ubeka wira na. Wira na taumyo. Eri wira na taumyo ma. Temyo temyo leye nauta nam yuri kue lame. Duka ga le belu shina nam shoro. Kamagun amita ne sasa biro pshede duka wira na shire. Kamagun amita ne sasa pene pshede duka wira na shire. Suluraga. ကိုမြင်နေတာလေးမြင်လဲရတော့ကိုကြားကျင်တာလေးကြားလဲဒီကာမဂုဏ်အာယုန်လေးကြောင့်ဖြစ်တဲ့ချမ်းသာမှုဒုက္ခဆိုတာရှိတယ်လို့ဒီကာမဂုဏ်အာယုန်နဲ့ဘာမှမဆိုင်မဲနဲ့ဖြစ်တဲ့ဒုက္ခဆိုတာလည်းရှိသေးတယ်အဲ့ဒါကတည့်တည့်ပြောရရင်တရားဓမ္မကိုလေးလာလိုက်စားလို့တော့လကောင်ပွားများအထုတ်လို့တော့လကောင်မမကန်ကန်စဉ်းစားဆင်ခြင်လို့တော့လကောင်စိတ်ထဲမှာချမ်းသာသွားတာအဲ့ဒါပါတော့ကာမဂုဏ်အာမိတ္
ကိုယ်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 
lo xa mày bọn nó hầu là nó đi ra bảo na chào xin đế đâu khảo về na cao mà cũng nên mà bắt được phải nên xin đế đâu khảo về na hầu là ăn lúa ở trên đồ ubi khảo là về cao mà cũng amita nè sát sát đế ubi khảo là na xin đế cao mà cũng amita nè mà sát sát đế mà bắt được đế ubi khảo là na lên xin đế ở đâu về na các bạn biết chưa đó cô miêu chưa đó à nó cô miêu chưa đó đấy ấy đi về na cô miêu cũng nhớ soạn bia ဖြစ်တိုင်းဖြစ်တိုင်းသတိရှိရမယ်တကယ်တမ်းကစိတ်ဖြစ်တိုင်းဝေဒနာကပါလာပါဝေဒနာနုပဒနာသတိပဋ္ဌာန်အနေနဲ့ပြောရရင်အလွန်လေးကျေပြတ်ပါလေဟုတ်လားဒါကြောင့်ဦးဇင်းတို့ဟိုအမျိုးအစားလေးလောက်ပဲခွဲခြားပြီးတော့ပြောနိုင်မှာတော့ထပ်ပြောရလေးတွေလည်းရှိနေသေးတော့ဟုတ်လားအဲ့တော့ဝေဒနာနုပဒနာသတိပဋ္ဌာန်ဆိုတာအဲ့လိုမှတ်ရမယ်နော်အေးဝေဒနာနုပဒနာသတိပဋ္ဌာန်ပြီးတော့ပါလာမလို့စေတ
roda say, vida roda say, tamoha say, vida moha say,
ยากาโดดาโมหะผิดนี่แหละตะโบเนี่ยยาโดยากาโดดาโมหะกินนี่แหละตะโบเลยเออตัวก็บ่รู้ผิดตรงเนาะ6မျိုးผิดตัวเปล่าละกันเนี่ยเมียนตัวไปเนี่ยนะว่าไล่နိုင်ล่ะไม่ติดเนาะยากาเกินเนี่ยตะโบยากาผิดนี่แหละตะโบโดดากินเนี่ยตะโบโดดากินนี่แหละตะโบเนาะโดดาผิดนี่แหละตะโบเนาะโมหะผิดนี่แหละตะโบเนี่ยโมหะกินนี่แหละตะโบเดี๋ยว6မျိုးบ่เนาะยากาโดดาโมหะสรุปเนาะไอ้ล่ะกูผิดนี่แหละอณีฐานเนี่ยกินนี่แหละอณีฐานดาว่าล้อมรู้
ตัวมันชีโร่นั่นไม่ดีเลยเว้ยตัวเราแท้ๆๆๆพี่เนี่ยยากอ่ะเสียดันยี่ตัวพี่มาบ่เนาะดีเลยเนาะยำๆๆตัวเนี่ยมูล่ะแค่ตอนนี้หาดคาดเลยจ้าเราก็ยังนั่งลงด้วยมังกรบูจังยากกินนี่เด็กนี่ทำอยู่เลยชีเลยหายันอาพี่เด็กนี่ทำอยู่ร้านมูฟโน่เฮ้ยล่ะยากกินนี่เด็กสุดที่พี่เราเลยเว้ยเราต้องมูชีรับมาหาพี่เปรูกินนี่นี่ทำอยู่พี่ร้านมูฮู้เฮ้ยล่ะกูอยากดูยี่เจนเลยดิมาลุเฮ้ยล่ะกูอยากอัดทุ่มมูเลยจ้
အဲ့လိုပဲဒေါသဖြစ်နေတဲ့အချိန်ဒေါသဖြစ်နေတယ်လို့သိရမယ်ဒေါသစိတ်အာဒေါသနဲ့ဆန့်ကျင်မဲ့မြစ်တာတွေဖြစ်နေတာကိုမရှိဘူးလားကျွန်တော်ဒေါသကင်းပြီးတော့နေတာအဲ့လိုပဲမောဟဖြစ်နေတယ်မောဟကင်းနေတယ်ဒါကိုသိရချောင်းမျိုးနော်နောက်ငါတို့ရဲ့ဘော်ဒီအဲ့ဒါကဘာလို့ဆိုတော့တန်ခိတ္တစိတ်ဝိခိတ္တစိတ်အတန်ခိတ္တဆိုတာကတွန့်ဆုတ်ဝိခိတ္တဆိုတာပြန့်လွင့်အာတန်ခိတ္တဆိုတ
ရှင်းနေတယ်စိတ်ရဲ့အနေအထားတွေရှိတယ်မဟုတ်လားနော်အရန်တွန့်ဆုတ်နေတာရှိတယ်လို့အရန်တက်ကြွနေတာတွေဟောမရှိဘူးလားအဲ့ဒါကလည်းဘာလို့အောင်လို့သိရမေးတယ်တန်ခိတစိတ်ဝိခိတစိတ်ပြီးတော့မဟေကတစိတ်အမဟေကတစိတ်မဟေကုစိတ်အမဟေကုအမဟေကုစိတ်လို့လည်းပြောတယ်ပေါ့နော်သူကဘာလို့ဆိုတော့နှိမ့်ကြတဲ့စိတ်နဲ့မြင့်မြတ်တဲ့စိတ်နော်နှိမ့်ကြတဲ့စိတ်နဲ့မြင့်မြတ်တဲ့စိတ်ဒါလေးတွေကရှင်းမယ်ဆိုရင်တော့အရန်ကောင်းပါလေနော်တဥ္ဒရာစိတ်အနုဒ္ဒရာစိတ်သူထက်မြင့်မြတ်တဲ့သဘောရှိသေးတဲ့စိတ်ရဲ့သူထက်မြင့်မြတ်တဲ့သဘောမရှိတော့တဲ့စိတ်အမြင့်မြတ်ဆုံးစိတ်လို့လည်းဆိုနိုင်တယ်ပေါ့အဲ့ဒီလိုစိတ်တွေကိုလည်းသိရမယ်တဲ့တမာဟိတစိတ်အတမာဟိတစိတ်နော်တည်ငြိမ်တဲ့စိတ်ရဲ့မတည်ငြိမ်တဲ့စိတ်ရဲ့ဒါကိုလည်းသိရမယ်တဲ့အဝိမုဒ္ဒစိတ်အဝိမုဒ္ဒစိတ်လွတ်မြောက်နေတဲ့စိတ်မလွတ်မြောက်တဲ့စိတ်ဒါကိုလည်းသိရနော်ကိလေသာကလွတ်မြောက်နေတဲ့သဘောလေးတမဟုတ်ကိလေသာကမလွတ်မြောက်ဘူးအကျဉ်းချက်ကြာနေတဲ့ဆိုတဲ့သဘောလေးဒါလေးတွေဒီစိတ်အနေထားလေးဘာလို့မလို့သိရမယ်တဲ့၁၆မျိုးဟုတ်လားနောက်ဓမ္မနုပသနာသတိပဋ္ဌာန်ကြတော့ယသောဘုရားကအကျဉ်းမြင့်သူက၅ပိုင်းပိုင်းဟောသတိပဋ္ဌာန်တရား၄ပါးထဲမှာသူအခြေပြန်ဆုံးပဲနောက်သူအပိုင်းကြီးဘယ်နှပိုင်းလို့ဆိုတော့၅ပိုင်းပိုင်းတယ်နိဝရဏတရားတွေကိုရှုမှတ်ပွားများဆင်ခြင်တဲ့အပိုင်းရှိတယ်ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ရှုမှတ်ဆင်ခြင်တဲ့အပိုင်းရှိတယ်အာယတန၁၂ပါးနဲ့ပတ်သက်ပြီးတော့ရှုမှတ်ဆင်ခြင်တဲ့အပိုင်းရှိတယ်ဝိဉ္ဇဉ်၇ပါးနဲ့ပတ်သက်ပြီးတော့ရှုမှတ်ဆင်ခြင်တဲ့အပိုင်းရှိတယ်သစ္စာ၄ပါးနဲ့ပတ်သက်ပြီးတော့ရှုမှတ်ဆင်ခြင်တဲ့အပိုင်းရှိတယ်၅ပိုင်းအဲ့ဒါကိုတော့ဦးဇင်းတို့အသေးစိတ်ပြောဖို့မလွယ်တော့ပါဘူးဟုတ်လားအဲ့ဒါကိုမဟာကြီးဆရာဘုရားကြီးကတော့မြင်ရင်မြင်တယ်လို့မှတ်တာကြားရင်ကြားတယ်လို့မှတ်တာတော့အနဲ့နေရရင်ရတယ်လို့အဲ့လိုလေးသိနေတာမှတ်နေတာဒါဟာဓမ္မနုပသနာထဲမှာအကျုံးဝင်နေလို့ဒီလိုလေးရှင်းလင်းပြထားတာတွေတော့ရှိတယ်။တော့နေကိုလုံနေတာဘာမှမသိပဲဖြစ်မှာဆိုလို့ခေါင်းစဉ်တက်ပေးတာဟုတ်လား။အေးအဲ့တော့ဦးဇင်းတို့သတိပဋ္ဌာန်တရားဘယ်နှပါတော့လေးပါးနော်ကာယနုပသနာသတိပဋ္ဌာန်ကိုတော့ဒီနေ့အကြည့်အပြန်ဆုံးပြောလိုက်တယ်ပေါ့။အဲ့တော့မူရင်းပြောကျင်တာကလိုရင်းပြောကျင်တာကသတိပဋ္ဌာန်တရားဆိုတာမိမိခန္ဓာရဲ့ရုပ်ပိုင်းဆိုင်ရာအစုအဝေးနာမ်ပိုင်းဆိုင်ရာအစုအဝေးဒီသဘာဝတရားတွေရဲ့ပုံမှာသတိထားပြီးတော့မှန်မှန်ကန်ကန်သိအောင်ကြိုးစားတာဒါပဲနော်အဲ့တော့ကိုကအဓိကကတော့ဇွဲလုံးလဝရိယထက်ထက်တန်တန်နဲ့သတိထားပြီးတော့စဉ်စမပြတ်နေနိုင်ဖို့ပဲအဲ့လိုသတိများများထားနိုင်တဲ့လူသတိကိုအစမပြတ်အောင်ထားနိုင်တဲ့လူဟာအသိဉာဏ်ပညာများများတိုးတက်မှာပဲဒါပဲနော်အဲ့တော့ကိုတိုးတက်ခြင်းနဲ့ဆိုရင်ကိုကကိုသတိကိုစိတ်အောင်ထားကြဖို့ပေါ့ဟုတ်ရဲ့လားဒါကဥစဉ်တို့ဒီတရားစကားအနေနဲ့ကတော့နော်နည်းနည်းရော့ရဲနေသေးတယ်လို့ဥစဉ်ထင်ပါတယ်ဟုတ်လားအမှန်ကဓာတ်ထက်ပို့ပြီးတော့တင်းတင်းကြပ်ကြပ်နော်တကယ်သတိပေးပြီးတော့ဒီခုနှစ်ရက်အတွင်းလေးမှာနော်တကယ်ကိုပဲတင်းတင်းကြပ်ကြပ်ထိရောက်ရောက်လုံနိုင်ဖို့လိုတယ်ဟုတ်လားဒီအပိုင်းတွေကတော့နောက်တော့တဖြည်းဖြည်းနဲ့အစာအုပ်တွေဘာတွေပြည့်စုံသွားတဲ့အပိုင်းအဝိုင်းဝန်းပြီးတော့ကြည်ကျဲမဲ့လူတွေရှိလာတဲ့အပိုင်းမှာဆိုရင်တော့ပို့ပြီးတော့တိုးမြင့်ပြီးတော့ဆောင်ရွက်နိုင်မယ်လို့ထင်ပါတယ်နော်အေးအဲ့တော့ပြောချင်တာကသတိတွေဆင်ဆက်မပြတ်ထားနိုင်မှပုံမျောနေထားတဲ့မတိသေးတာတွေကိုသိရတဲ့အသိဉာဏ်လေးတွေရမှာဟုတ်ရဲ့လားဒါကြောင့်စကားပြောတာတွေလျှော့ဖို့နောက်တနေ့ရင်မပြောဘဲနေဖို့နောက်တနေ့နဲ့မြအမူအရာအသေးစိတ်ကလေးတွေကိုလည်းသိပြီးတော့နေဖို့ဒါကိုစူးစမ်းဖို့မလိုဘူးလားလိုတယ်
ဒီတတိပဋ္ဌာန်တရားကိုပွားများလို့ရရှိမဲ့အကျိုးကျေးဇူးဆိုတာကိုဆက်ပြီးတော့ပြောမယ်။ဒါကဘာလို့ပြောရတာတော့ဆိုတော့เนาะအာမထုတ်ဘူးသေးတဲ့ပုံကိုယ်လေးအာထုတ်ခြင်းစိပေါ့ဖို့အာထုတ်နေတဲ့ပုံကိုယ်လေးပူပူပြီးတော့ထက်ထက်တန်တန်အာထုတ်ခြင်းစိပေါ့ဖို့ဟုတ်တယ်မို့လား။ပြီးလို့ရှိရင်အာထုတ်နေစေကိုယ့်ရဲ့အလုံးနဲ့ပတ်သက်ပြီးတော့လည်းပဲဒါဒီလောက်ထိအကျိုးရှိပါလားလို့သိပြီးတ
อจูก็ดอกอัญญ์ซะพี่แล้วฮอดล่ะเนาะตริปิฏฐานเตียะก็บลูบ้อมะเรโหลนีละไม่ไว้ก็อัญญ์ပြောတာမဟုတ်เนาะအကျိုးကျေးဇူးကိုအရင်ซะပြောတာအကျိုးကျေးဇူးကိုတိရမလူတွေဟာဒီလို့ကိုစိတ်ဝင်စားတာเนาะဟုတ်တယ်မဟုတ်လားအဲဆိုကြပါစို့ကုမ္ပဏီတစ်ခုကလောက်သွားပြီးတော့ရှောက်တယ်ပါစိတ်ဝင်စားတော့လာကဘလောက်ရမလဲဟုတ်တယ်မဟုတ်လားစဉ်းစားစဉ်းစားเนาะပြီးတော့မှလုပ်ငန်းကိုင်ကိုဆက်ပြီးတော့စဉ
ตัตตวะเลยสรุปเอกายโนยังเบิกขเวเมโกตัตตานังวิตุฏฐิยะโตกะปริเทวานะตมติกะมายะทุกขะโดมนัตตานะอัตถิงกะมายะญายัตตะอธิกะมายะนิพพานัตตะติสิกิริยายะโลคุณะမျိုးเนี่ยสอบอย่างห่อเลยยะหนูเด้ดีตริปิฏฐานเตียเลวาธิหุโตอัจฉิเมติลั้นเซียนโกช่องเมสุโลชิยินดีลั้นหา ชาวลั้นญาติตัตตวะฤาเสด็จผู้ศีลตันศีลบ่ด้วยเจ้าดีโตลั้นဖြစ်တယ်တဲ့เอกายนะဆိုတဲ့အတုံးလုံးလေးနဲ့စဟောတာเนาะမာသရိပနာတုတ္တန်ကြီးမှာအဲ့ဒီစကလုံးလေးကစတာပဲเอกายโนยံဘိက္ခဝေမဂောယံတို့ဒါဟာတဲ့เจ้าดีโตလမ်းဖြစ်တယ်ဘယ်ကိုရောက်စီတဲ့တဲ့ဘလို့အကျိုးကျေးဇူးတွေကိုဖြစ်ဆုံးဖြစ်ထွန်းစီတဲ့เจ้าดีโตလမ်းလဲဆိုတာကျတော့ဆက်ပြီးတော့ပြောတာเนาะအကျိုးကျေးဇူးခုနှစ်မျ
တဏ္ဍာနရှုမှတ်ပွားများကြတဲ့သတိထားပြီးတော့နေကြတဲ့ဒီသတိပဋ္ဌာန်ဘာဝနာတို့ကိုအထောက်ကြတဲ့ပုဂ္ဂိုလ်တို့ရဲ့စိတ်ဟာတဖြည်းဖြည်းနဲ့တန့်ရှင်းဖြူရှင်းလာပဲဝိတုဒ္ဓိဆိုတာဖြူရှင်းတာဟောဒကာမတို့ဦးဇင်းတို့ရဲ့တာမအရှုမှတ်ပွားများမှုမရှိဘဲနဲ့နေနေတဲ့အချိန်မှာဖြစ်နေတဲ့စိတ်ကဖြူရှင်းတန့်ရှင်းတဲ့သဘောမရှိပါဘူးအလိုဆန္ဒဖြင့်လည်းပဲညင်နွမ်းကောင်းညင်နွမ်းနေပဲမကြည်နပ်မှုဖြင့်လည်းပဲညင်နွမ်းကောင်းညင်နွမ်းနေလိမ့်မယ်သိကြတာကတော့အာယုံရဲ့သဘောကိုဘာမှမသိဘဲနဲ့ဝူရူဝါဒရောင်ပေပေနဲ့ဘာအည်တွေးမှမရှိတဲ့နော်ပမာဒမိမိရော့ရော့ပေါ့ပေါ့ဆာဆာမောဟတရားနဲ့ညင်နွမ်းနေတယ်ဆိုတာကတော့သိကြတယ်ဟုတ်တယ်မဟုတ်လားအဲ့ဒါကိုမှသတိလေးထားပြီးတော့နေမယ်ဆိုရင်ဒီစိတ်ကလေးကဘာဖြစ်တော့တဖြည်းဖြည်းနဲ့ဖြူရှင်တန်ရှင်းလာမယ်အပြစ်ကင်းလာမယ်တကယ်တမ်းကစိတ်ရဲ့အည်တွေးကိုလိုက်ပြီးတော့ဘဝရဲ့အဆင့်တန်းဆိုတာတတ်မှားတာနော်ဟုတ်တယ်မဟုတ်လားစိတ်ဖြူရှင်တဲ့လူရဲ့ဘဝဟာဖြူရှင်တာပဲစိတ်တန်ရှင်းတဲ့လူရဲ့ဘဝဟာတန်ရှင်းတာပဲစိတ်အေးချမ်းတဲ့လူရဲ့ဘဝဟာအေးချမ်းတာပဲအဲ့ဒီစိတ်ကလေးကိုပဲအဓိကပြောရတာပါတကယ်တမ်းကဟုတ်လားဒါကြောင့်စိတ်ကိုဖြူရှင်တန်ရှင်းဖို့ဆိုလို့ရှိရင်ဒီသတိပဋ္ဌာန်ဘာဝနာနဲ့စိတ်ကြောနိုင်ရမယ်ပေါ့ဆိုလိုတဲ့အဓိပ္ပာယ်ကဟုတ်လားစိတ်ဖြူရှင်တန်ရှင်းရင်တော့နေရာနဲ့ခိုက်တက်မှလည်းပဲကြည်ကြည်လင်းလင်းလန်းလန်းဆန်းဆန်းချမ်းချမ်းသာသာရှိတယ်။တော့နောင်တမလွန်ဘဝတော်လည်းပဲစိတ်ဖြူရှင်တန်ရှင်းတဲ့ပုဂ္ဂိုလ်ဟာမြင့်မြတ်တဲ့ဘဝကိုရောက်မှာပဲလေ။တော့မြတ်စွာဘုရားဟိုဝိတ္တသုတ်တံမှာဥမာလေးနဲ့ဟောတာ။တော့ပကြီးဆရာကတဲ့ဖြူရှင်တန်ရှင်းနေတဲ့အဝတ်မဟုတ်ပဲနဲ့ညင်နွမ်းနေတဲ့ကြီးတွေညော်တွေပေးကျန်းနေတဲ့ဝတ်ပေါ်ကိုသူကြိုက်တဲ့ဆေးရောင်ချေလို့မရနိုင်ဘူးတဲ့။အော်စပင်ကိုအဝတ်ကြီးကညင်နေတာအိုး။အဲ့လိုပဲညင်နွမ်းတဲ့စိတ်နဲ့ဖြူရှင်တဲ့စိတ်နဲ့ရုံညံ့တဲ့ဘဝကိုပဲရမယ်။ကောင်းမွန်တဲ့ဘဝကိုမရနိုင်ဘူး။ဒါကအနာဂတ်ကြီးအတွက်စိတ်မေးကြတဲ့ပုံကိုယ်လေးအတွက်တွေးစရာလေးကိုပြောတာပါ။ဖြူရှင်တန်ရှင်းအပြစ်ကင်းနေတဲ့နော်အဝတ်စားလေးပေါ်ဆိုရင်တော့ကြိုက်တဲ့အရာကိုတင်လိုက်နော်အဆေးရောင်ချေရင်ဆေးရောင်ထွက်မယ်အဝါရောင်ချေရင်အဝါရောင်ထွက်မယ်။ဘာလို့ဆိုပင်ကိုအဝတ်ကလေးကဖြူးနေတာ။အိုးအဲ့လိုပဲစိတ်သက်ဖြူစင်တန့်ရှင်းနေဆိုရင်သူကရုပ်ညံ့တဲ့ဘဝကိုရောက်เสียအကြောင်းကိုမရှိဘူး။အလွန်တန့်ရှင်းတဲ့မြင့်မြတ်တဲ့ဘဝကိုရောက်မယ်။နောက်လူတွေတောင်မှတယောက်နဲ့တယောက်မတူဘူးနော်။လူရဲ့ရုပ်တည်သောပုံနောက်စိတ်အနေအထားတွေဟာမတူဘူး။အဲ့ဒါဘာလို့ဆိုတော့အရင်အခြေခံတည်ဆောက်ခဲ့တဲ့စိတ်ဘလောက်ဖြူတာပေါ်မှာသူတည်ဆောက်လာလဲဆိုတာပေါ်မှာအများကြီးမူတည်တယ်။သဘောပေါက်ရဲ့လား။အေးဒါစိတ်ဖြူစင်တန်ရှင်းခြင်းဆိုတဲ့အကျိုးကျေးဇူးကိုရချင်တဲ့စိတ်နဲ့လဲရလိမ့်မယ်ဆိုတဲ့ယုံကြည်မှုနဲ့လည်းပဲဒီသတိပဋ္ဌာန်ဘာဝနာတရားကိုပွားများရမယ်ပေါ့။နောက်ဦးဇင်းတို့ဒုတိယနဲ့တတိယရရှိမဲ့အကျိုးကျေးဇူးကိုတော့မြတ်စွာဘုရားတပေါင်းနဲ့ပြုပြီးတော့ဟောတယ်။သောကပရိဒေဝနာတမတိတ်ကမာယ။နော်သောကဆိုတဲ့ဆွေရင်ချင်းပရိဒေဝဆိုတဲ့ငိုကြွေးချင်းအဲ့ဒါကိုတမတိတ်ကမာယလွန်မြောက်သွားစေလိမ့်မယ်တဲ့။ခုတက္ကသမားတို့ဦးဇင်းတို့တွေကမလွန်မြောက်နိုင်သေးဘူး။
ကိုယ်လုံးလုံးစီတော့ပြင်းပြင်းရွှင်ရွှင်နေနိုင်မယ်ပေါ့နော်နေနိုင်ကောင်းနေနိုင်မယ်ပေါ့ဒါဘာဖြစ်လို့တော့စိုးရင်ဇာနဲ့မတွေ့သေးလို့ငိုဇာနဲ့မတွေ့သေးလို့ပဲလေစိုးရင်ဇာနဲ့တွေ့ရင်စိုးရင်မှာပဲငိုဇာနဲ့တွေ့ရင်ငိုရအောင်မှာပဲစိုးရင်တက်တက်သဘာဝငိုကြည့်တက်တက်သဘာဝကိုမဖယ်ရှားရသေးဘူးအခုကမတွေ့သေးလို့ကွာဟိုဟာဟာပမာနေနိုင်တာတွေ့လာပြီဆိုတော့နဲ့တခါတည်းချုံချုံ
đàn xin lu suy nhà là ngu nhà là ngã lu lâu đàn lu mình đi học chơi nó ngã ấu xá lu lâu đàn lu hầu là ngã ấu xá lâu đàn lu đáp giờ gì bị sửa này chỉ giờ trong lâu chầu cha rồi là về đi là biết là bằng từ hoàn độ của áp lâu tay vào trên đi nếu mà đấy suy đi lâu nếu mà để lu chơi chơi cúp bùa cúp bùa rồi suy ra là rồi bây giờ mình đi xin mình đi hầu là xin đi đấy rồi đi bùa ít giờ gì đó mới sửa được khám mà mình trong lâu phải niệm lâu thiền là ai đi biết là gì rồi nó nó đi vào bia xí rồi mà lo chép ra là ra nên về là tất cả là mà lo chỉ nói tam bảo quyền thì là lo chỉ chết trong lo sáu cha cha này bé, hiểu là ở đây anh đi tham gia ông chỉ là lo mày ấy, suy uba ra nhau chỉ là, ta cho suy uba ra, ô, thì từ đi bây giờ bảo nói đi à, bảo mình như ngang nhà xóa sáu cha này đấy, là suy uba ra chỉ để xóa là bé, có cái câu này thế này lo, suy uba ra này là vui này đó, thì như anh xem mang nguyên mưu để cho suy uba ra là vui này đó. Đó là điều này thì bố mẹ luôn xem mà gần tỷ là cái bài này nhà là rồi suy ước bản là lưu lại nhau, yo mà tua hồ là, bà, tu yo tua là nên tu trong xem về suy mưu ngũ duy mưu sửa lại cái là về yo này mà tua này mưu là, cho nên tua này này, hiểu là, ta trong nhớ suy về điều này thì bố mẹ luôn xem, giờ suy mưu thì nên trong là cái gì mà, bà suy mưu bằng ngũ duy mưu mà tu hồ, mà nên xem này mưu, nó tu hồ thì đi nhảy nhảy, chen ta là, nên lưu lại, tu tu giờ này ta giờ này ta được bài. กูหากูตะตองตะตาเนไหนนาวะเนไหนนาระบายเอ้อล่ะจองอกางซุงปัญญาเอ้หลุပြောล่ะไอ้อันนี้ถ้าโหย่ออ๋อดิเปลี่ยนเบนี้เนี่ยมาลุโลไม่อยากอูทบ่เลยล่ะอมันอกันตีเดอติโหลิจินจูซาอัธุชิงก็ล้วยโหลเจนดาเบนี้เนี่ยมาลุโลไม่อยากอูบลูคิดปัญญาดิบลูว่าตะตะเนาะปิสิดิบลาวเผยชีชีปิสิมุเนี่ยจองเยอิจิเจตองโหลฉอกชาเลยมั้ยหุล่ะตุ้มมาบาปยัตนาชีโห อสวยឧបารังกัดนี่เด้อมาญิมุปยัตนายิมชีอูล่ะชีเด้อเอ้อล่ะกูရှင်းมาเอ้อล่ะกูရှင်းနိုင်มาตุตัตตาวนยะเอ้อล่ะกูရှင်းน่ะบะดูว่าရှင်းไปมั้ยเลยหลุไม่เห็นก็ดิตริปิฏฐะภาวนาลูกก็ရှင်းไปมั้ยแต่จังตริปิฏฐะลูกกูจุษาอัธุลุชีเห็นตอกะเนี่ยปริเทวะกูจ่อล้วนနိုင်เลยมั้ยเนาะดินี่เตียก็เนเนเลชีเลยเนาะนี่တော့นายตุ้มมาหลอกไปห่อมั้ยหลุอ่อมเมถ่าเลยหุล่ะไอ้กูก็တော့ไม่ปริเทวะเสร็จไปแล้วหน้าท่องอะ
Atengamaya. Kosiyajin doka, Sisiyajin domanata, diadogo, Atengamaya. Chongyin doazi li made. Along Yajin the account at Chujizu, no? Kosiyera, Zuma Majung Logo, Sisiyera, Lepo Biro down, Majung Logo. Together, Sisiyera, Kosiyera, Pubiro, Tina, Sisiyera, Pubiro, Sinyere, Lubusunamula, so I know. ဒီတတိပဋ္ဌာန်တရားကိုပွားများရင်တော့မြတ်စွာဘုရားတော့ရေရေကြီးအမခံထားတာကိုရှင်ရဲ့စိတ်ရှင်ရဲ့ကိုเนาะချုပ်ငင်းသွားစီလိမ့်မယ်အထင်ကမှဆိုတော့ချုပ်ငင်းသွားစီလိမ့်မယ်လို့ပြောတာဟုတ်လားအဲ့တော့ကိုရှင်ရဲ့မှုလုံးဝချုပ်ငင်းတာကတော့ဘိဒဘောင်တရားတို့ဘောအခန္ဓာကိုလုံးဝချုပ်သွားမှာချုပ်ငင်းမဲ့အနေထားညာနှုံးကြီးပေါ့เนาะအညာနာဖြစ်သွားလို့เนาะသုတိစိတ်ရဲ့အချမ်းမဲ့ပရိနိဗ္ဗာ
ဒီဘာတွေဘာတွေကြောက်တာတွေဘာတွေကြောက်ဘူးတယ်မဟုတ်လားအော်အဲ့ဒါကိုကြည့်ရင်လည်းပဲကိုစင်းရဲမှုကိုဒီဘဝတွေကိုရှော့ချနိုင်တယ်ဆိုတာလည်းထင်ရှားတယ်ဒီကိုစင်းရဲတယ်ဆိုတာကလည်းပဲပိဋကဘောင်တရားတို့စိတ်ပေါ်မှာအများကြီးမူတည်ရဲ့နော်ကိုစင်းရဲတယ်ကိုချမ်းသာတယ်ဆိုတာလည်းစိတ်ပေါ်မှာအများကြီးမူတည်တယ်တတိပဏဗာမနာတရားကိုပွားများလို့နားလည်မှုတွေကြီးလာလာနဲ့အမြတိခဏနိုင်လာလာတွေခွန့်
ဒုက္ခနဲ့တာဝိရဏလည်းနေမသွားနိုင်ဘူးလားနေသွားနိုင်တယ်အနာဂမိမဲ့ညာပူညာရအောင်ညာလုံးနိုင်မယ်ဆိုရင်တော့လုံးဝချုပ်ငြိမ်းသွားလိမ့်မယ်ဒုမနတ္တဟုတ်လားဒါကြောင့်ဒီဒုက္ခနဲ့ဒုမနတ္တကိုအပြီးတိုင်ချုပ်ငြိမ်းစေတာဒီတတိပိတံဘာဝနာလုပ်ပဲရှိတယ်အပြီးတိုင်ချုပ်ငြိမ်းတဲ့အဆင့်ကိုမရောက်သေးခင်မှာတောင်လျှော့ချပြစ်နိုင်တဲ့အနေထားကိုလည်းရောက်စေနိုင်တယ်ဒါကိုလည်းပဲမျ
ဒီသတိပဋ္ဌာန်လုံးကို
ဘဝနဲ့ရင်းပြီးတော့စောက်ချပြီးတော့လောက်သွားတယ်နည်းနည်းလေးအသက်ကြီးတဲ့အချိန်ကစပြီးတော့နေကနေ့အချိန်ထိပေါ့နော်လောက်သွားတယ်အသေးတော့သူဟာဘာလဲသေးတော့ဆိုတော့အသေးကင်ဆာနဲ့သေးတယ်နော်အသေးကင်ဆာဆိုတာကရှားဝင်တွေကတော့ပြောတာပဲအလွန်ခံရခက်တဲ့ဝေဒနာလို့ပြောပါတယ်နော်အများကနှိပ်ပေးနေရတယ်နော်အော်ဟဲ့ပြီးတော့ဘယ်လိုဣရိယာပုလေးနဲ့မှနေလို့တတ်တာကွယ်မရဘူးနောက်ခုခဏကကိုရတဲ့အချိန်မှာ
ตาจองตันเตียဖြစ်တယ်ဟုတ်မှာဟုတ်လားဗောเนาะအလုံးချမ်းချမ်းသာသာဝါရဲ့ဏီကုန်းကိုအဆုံးသတ်သွားတယ်เนาะစဉ်းစားတရားရှိရတော့တကယ်ကြီးမိုင်မြဟုတ်လားဒါကြောင့်သတိပဋ္ဌာန်တရားဟာအာကိုတိုက်တဲ့အရာတွေထဲမှာအာအကိုရဆုံးတရားဆိုတာကိုနားလည်ရမှာဒါပဲအာကိုရမှာတစ်ချိန်ပါဟုတ်လားကျန်တာကအပေါ်ရန်လောက်ပဲရှင်းနိုင်မှာเนาะအပေါ်ရန်လောက်ပဲရှင်းနိုင်မှာဟုတ်လားဒီဒါကြောင့်ဒုက္ခဒေါမ
ya, nibbana dha tisi kriya ya. Nyayana adhikamaya sura. No menyam punya, menyam hu yazi lime. Tisa liwa hu tujuan biro tire, menyam hu yazi lime lu piora. Nibbana dha tisi kriya ya sura. Punya hu yam biro diwa ma, jimpa miyaswa nibbana chanda hu miyam opyu biro, nina lime lu piora. Ado nicho biwa nye, menyam punya hu yazi lime lu piora. တကယ်တော့ဥရှင်တို့အမြတ်တို့မြေတန်းစုတောင်းနေကြရတဲ့ဒီမဲ့ညာဖို့ညာဆိုတာကိုဘယ်နည်းနဲ့ရနိုင်မလဲလို့မေးရင်အတိအကျဒီဒေသနာမှာဟောမထားဘူးလားဟောတယ်နော်မိမိခန္ဓာမှာသတိထားနေတဲ့မြင့်မြတ်တဲ့လုပ်ငန်းစဉ်ကိုလုပ်ရင်းနေပဲအတိဉာဏ်ပညာတွေကပွင့်လင်းလာပြီးတော့တဖြည်းဖြည်းနဲ့မြင့်မားတဲ့အဆင့်ကိုရောက်သွားနိုင်တာနော်ဘယ်လောက်ပဲမြင့်မားတဲ့နေရာကိုရောက်ချင်ရောက်ချင်ပထမဆုံးလေကတ
này đã đo mà xử lý gì, xem miền này đi cái địa thì mới giao này mua là sao này nào bố, hiểu vậy là, ta chẳng biết là bao nhiêu vòng đâu, nó đã khai siêu mà lại đây, đã khai đi thay lại đây, đi thay lại đây, nó đi nhà xem đây miền mà ông ngã cốc cặp bị rồi chua ra bị rồi đẹp đi ra luôn, đi luôn nào lại cũng mua luôn là, được rồi nó, ta mà cố luôn đi để lâu giờ chẳng mua đi còn nào lại bị rồi, lâu cái này là phù bị rồi, anh đi ta là xí mẹ, hiểu vậy là, đã uzi nó nào xong. Đi chú chí dụ gà rồi trăm bộ chí mà dụng chú chí dụ lùng sổ này mù là sổ này nè hâu là mẹ nhàng phụ nhàng ngô gia lù tốt khắc thế nhìn hà lì mẹo hâu là thà gà tỷ bí đàn tỷ á gù bóm nhà lù giá xì mẹ chú chí dụ khôn em nhu hâu là ở đâu dân tên nà yên nè xe mì nì xì thoại nó ở đâu dì lâu nè tối hào nó ở đâu dân đồ đi kênh tà tà nà yên dân nàm nhà ở bánh tiết nì nè thà tỷ bí đàn tỷ á lì bà hù bió bà lì nó nào nè mà tà bà đàn tỷ á lì bà ở nào nè mà, ở đi vào địa lý vào sao chỉ được xem, con nào ước số, đi địa sang là bị ở bị đã bỏng rồi vào nó bồi bề kia địa, tổng thể con nào bao gồm, na yêu mà đã bị đã, phiền đó mà, bỏ, nó hồi đó mà ở trên đi địa lý của xem cái bùm mà họ đi đấy, đi đâu mà, đi lâu chơi chơi nhảy, mà họ na yêu ấy cho mình đi đấy lâu phải xí đấy, hiểu là, cái cô ở đó bù bì đó, chỉ riêng đi cha bì đó, cho thà là đại lý của đấy, mặt đang đi đấy, giá trên nào để cho, bị đã đổ địa ở đâu đi đấy, lông ngắn trên này đấy. Ông nguyên nhân chấp chấp gì nào cả để cho ông ta cho đi đi alo của đi đi alo các mà duy chế biểu hóa vậy, nó ta cho biết là bằng từ đầu đến đi, abba mà ra xử lý đi đi alo cái anh ta biểu đi đi biết anh đi alo vào của bom nhà ở thôi yên này, nào xong mấy nhà phụ nhà mấy nhà bằng của nhà mà biểu này đi thì xem đam nhà mà già đấy, bao gồm đủ đi chỉ cho bao gì lúc nhà nó sẽ làm biểu biểu, thì cái này biểu lúc ở thôi ở đó, thà đi là tao mà đi biển nhà cứ đồ cam bộ suy dư rồi, xong ta đi cho, thì ở biểu đồ thì mấy nhà phụ nhà mấy nhà bằng của liên miên thâu chậm nhâm mạo biểu biểu sĩ công đô phụ bất đần na ông sư biểu gia công nhà đệ đi